ချမ်းပြည်နယ်တောင်ပိုင်းအင်းလေကယားနယ်ပဲခူးတိုင်းတွေကရေဘေးကြုံနေတဲ့တဲ့ရင်နေနဲ့ရေဘေးကူညီကယ်ဆယ်ရေးအတွက်ပြည်ပနိုင်ငံတွေစကအကူအညီရအောင်လုပ်ဖို့စစ်ကောင်းဆောင်ကပြောတဲ့အကြောင်းအပါအဝင်နောက်ဆုံးရသတင်းတွေကိုဒီကနေ့မနက်ခင်းသတင်းစီစဉ်မှာထုတ်လွှင့်သွားမှာဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလင်းဒေသမှာရှိတဲ့ကျေးရွာ181ရွာရေကြီးရေနှမြုံနေပြီးစားတောက်စရာဆေးဝါးတွေအပါအဝင်အကူအညီလိုအပ်နေတယ်လို့ကိုယ်ကြီးဆောင်ရွက်ပေးနေသူတွေကပြောပါတယ်။အင်းလင်းဒေသကတထက်အိမ်တွေအားလုံးနေပါရေနှမြုပ်ပြီးနီးစပ်ရာအထက်မြင့်တဲ့အိမ်တွေနဲ့ဖုန်ကြီးကျောင်းတွေမှာဒေသခံတွေရွှေ့ပြောင်းမိနေကြရတယ်လို့ရေဘေးတည်နေသူတွေကိုကူညီပေးနေသူတွေကပြောပါတယ်။အင်းလေးမှာကြေးရွာအုပ်စု35အုပ်စုကြေးရွာပေါင်း445ရွာတိရှိပြီးအဲ့ဒီထက်ကကြေးရွာ181ရွာရေကြီးရင်နှင်းမြုံနေတာလို့လည်းဆိုပါတယ်။လက်တလောအချိန်မှာလျှက်စက်မီးမရတာကြောင့်ချက်ပြုတ်စားတော့ဖို့အခက်ခဲရှိနေပြီးအလွယ်ကူစားလို့ရတဲ့စားစရာတွေတောက်သုံးရည်အခြေခံဆေးဝါးအမျိုးသမီးလစဉ်သုံးပစ္စည်းစတာတွေအရေးပေါ်လိုအပ်နေတယ်လို့လည်းကူညီပေးနေသူတွေကပြောပါတယ်။အင်းလေးကံဟာနှစ်စဉ်ပုံမှန်ရေတက်ချိန်မှာတော့လနဲ့ချီကြရက်ပြီးအခုလိုဇက်တိုက်ရေတက်လာတဲ့အချိန်မှာတော့ရေကြဖို့အတွက်အချိန်ကြာမြင့်မှာဖြစ်တဲ့အတွက်စားဝတ်နေရေးအတွက်ဒေသခံတွေစိုးရိမ်ပူပန်နေကြပါတယ်။ကယားပြည်နယ်မှာရေကြီးရေရှမ်းတာရေနှမြုပ်တာတွေကြောင့်မြို့နယ်၅မြို့နယ်ကလူရေ 28,000 ကျော်ရေဘေးတင်နေကြပြီးစားနပ်ရိက္ခာတကိုယ်ရေသုံးပစ္စည်းတွေနဲ့တောက်သုံးရေအရေးပေါ်လိုအပ်နေတယ်လို့ကရင်နီပြည်ကြားကာလာအုပ်ချုပ်ရေးကောင်စီကစက်တင်ဘာလ14ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။လူ 3,000 လောက်အတွက်ပြန်လည်ထူထောင်ရေးလုပ်ပေးဖို့အတွက်လိုအပ်နေတယ်လို့ကရင်နီပြည်ကြားကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွင်းမှုနှင့်ကိုပညာက RFA ကိုပြောပါတယ်။ဖဲခုံ၊လွိုက်ကော၊ဒီမော့ဆို၊ဖရုဆိုနဲ့ရှားတော်မြို့နယ်တွေကရေကြီးရေနှမြုပ်တာတွေကြောင့်ယာယီရွှေ့ပြောင်းနေထိုင်ရသူ 28,000 ကျော်ရှိပြီးသူတို့တွေအတွက်အခြေခံစားတောက်စရာတွေ၊တကိုယ်ရေသုံးပစ္စည်းတွေနဲ့ယာယီတဲဆောက်လုပ်ဖို့အတွက်အိမ်သုံးပစ္စည်းတွေလိုအပ်နေတယ်လို့ဆိုပါတယ်။ပဲခူးတိုင်းတောင်ကုန်းမြို့ပေါ်မှာရေဘေးကယ်ဆယ်ရေးစခန်း15ခုဖွင့်လှစ်ထားပြီးရေဘေးဒုက္ခသည် 2,000 ကျော်ရွှေ့ပြောင်းပေးထားတယ်လို့ကူညီကယ်ဆယ်ပေးနေသူတွေကပြောပါတယ်။လက်ရှိအချိန်ထိပိတ်မိနေတဲ့သူတွေရှိနေပြီးကယ်ဆယ်ရေးလုပ်ဖို့အတွက်အကူအညီတောင်းနေတာတွေလည်းရှိနေသေးဖြစ်တယ်လို့တောင်ကုန်းမြို့မှာကယ်ဆယ်ရေးလုပ်ကိုင်နေသူတူက RFA ကိုပြောပါရတယ်။လက်ရှိတောင်ကုန်းခရိုင်မြို့နယ်၄မြို့နယ်မှာရွာ200ဝန်းကျင်ရေကြီးရေနှမြုပ်နေပြီးတိတ်ဆုံးသူနဲ့ပျောက်ဆုံးနေသူ400ဝန်းကျင်ထိရှိနိုင်တယ်လို့လည်းကယ်ဆယ်ရေးလုပ်ကိုင်နေသူတွေကခန့်မှန်းကြပါရတယ်။စစ်တောင်းမြစ်နဘေးကကြေးရွာတွေဟာရွာလုံးကျရေနှမြုပ်ပျောက်ဆုံးသွားတာတွေဖြစ်နေပြီးတချို့ရွာတွေမှာရေစီးနဲ့အတူနေအိမ်တွေမျောပါသွားတာတွေရှိနေတာကြောင့်ရေစီးတန်တဲ့အတွက်ကယ်ဆယ်ရေးသမားတွေကလည်းလက်တလောချိန်မှာမသွားနိုင်ကြသေးဘူးလို့ဆိုပါတယ်။ယာဂီမုံတိုင်းရဲ့အချိန်ကြောင့်ရေကြီးရေဆန်ဒဏ်ခံရတဲ့အခြားနိုင်ငံတွေနီးတူပြည်ပနိုင်ငံတွေစီကနေကူညီကယ်ဆယ်ရေးနဲ့ထောက်ပံ့ရေးပစ္စည်းတွေအ мян ဆုံးရအောင်ချိတ်ဆက်လုပ်ကင်ကြဖို့စစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်နိုင်ကဌာနဆိုင်ရာတာဝန်ရှိသူတွေကိုပြောလိုက်ပါတယ်။စက်တင်ဘာလ23ရက်နေ့ကရေဘေးဒဏ်ခံရတဲ့နေပြည်တော်စစ်ကောင်စီနယ်မြေတွေကနေရာအချို့ကိုတွားရောက်ခဲ့တဲ့အချိန်မှာလိုက်ပါလာတဲ့ဌာနဆိုင်ရာတာဝန်ရှိသူတွေကိုပြောကြားခဲ့တာဖြစ်တယ်လို့စစ်ကောင်စီထိတ်ချုပ်ထားတဲ့သတင်းမီဒီယာတွေကဖော်ပြပါတယ်။ရေဘေးဒဏ်ခံရတဲ့ဒေသတွေမှာကူညီကယ်ဆယ်ရေးလုပ်ငန်းတွေအင်ပြည့်အပြည့်နဲ့အ мян ဆုံးဆောင်ရွက်ဖို့အတွက်ရေဘေးတင်ပြည်သူတွေကိုအ мян ဆုံးထောက်ပံ့ပေးနိုင်အောင်စီစဉ်ဆောင်ရွက်ဖို့ကိုလည်းတိုက်တွန်းခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီကထုတ်ပြန်တဲ့စာရင်းတွေအရနိုင်ငံတစ်ဖက်မှာမြို့နယ်ပေါင်း34မြို့နယ်ကရေဘေးတင်သူ 23,000 ကျော်ရှိနေပြီးတော့တိတ်ဆုံးသူ33ဦးထိရှိနေပါတယ်။ရေနှမြုပ်တဲ့နေရာတွေမှာကူညီကယ်ဆယ်ပေးနေတဲ့အဖွဲ့တွေနဲ့တပ်ဆိုင်ရာနယ်မြေတွေကဒေသခံတွေရဲ့ပြောပြချက်အရရေကြီးရေရှမ်းတာမြေပြိုတာတွေကြောင့်တိတ်ဆုံးသူ200ကျော်ရှိနေပါတယ်။ဒါအပြင်ပျောက်ဆုံးနေသူတွေကယ်ဆယ်ရေးမရောက်နိုင်တဲ့နယ်မြေတွေလည်းရှိနေတာကြောင့်အသေးပြောက်ဒိဋ္ဌများနိုင်တယ်လို့လည်းကူညီကယ်ဆယ်ပေးနေသူတွေကခန့်မှန်းကြပါတယ်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ကြရာစက်တင်ဘာလ15ရက်နေ့မှာရှမ်းကယားမန္တလေးပဲခူးနယ်ရန်ကုန်တို့မှာမိုးကြီးနိုင်တယ်လို့သတိပေးထားပါတယ်။အမျိုးသားညီညွတ်ရေးဆိုရာ NUG ကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းတိုင်းစစ်ဒေသမှာဩဂတ်စ်လအတွင်းစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေကြောင့်အရက်သား25ဦးသေဆုံးခဲ့တယ်လို့စက်တင်ဘာလ14ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။
ဩဂတ်စ်လအတွင်းတောင်ပိုင်းတိုင်းစစ်ဒေသနယ်မြေထဲမှာဒဝဲမြို့နယ်မှာနေဆက်ရေးရာဝန်ကြီးရင်တန်းတိုက်ခိုက်ခံရမှုတောင်ငူလေးတဲ့စခန်းဌာနချုပ်တိုက်ခိုက်မှုအပါအဝင်စစ်ကောင်စီနဲ့ထိတွေ့မှုတိုက်ပွဲပေါင်း89ကြိမ်ရှိခဲ့တယ်လို့စစ်ကောင်စီတပ်သား225ဦးသေဆုံးပြီး184ဦးဒဏ်ရာခဲ့တယ်လို့ဆိုပါတယ်ပြည်သူ့ကာကွယ်တပ်ဖွဲ့တွေဘက်ကလည်း10ဦးသေဆုံးပြီး32ဦးထိခိုက်ဒဏ်ရာခဲ့တယ်လို့လည်းကြေညာထားပါတယ်တောင်ပိုင်းတိုင်းစစ်ဒေသဟာ NUG ကာကွယ်ဝန်ကြီးဌာနရဲ့စစ်တောင်းမြစ်ဝမ်းစိုးမိုးရေးနဲ့ဘကိုးရုံးမှထိုးဖောက်ရေးစစ်ရေးစီမံချက်တွေကိုအထူးအောက်ဆုံးဖော်ဆောင်နိုင်မှုအတွက်စစ်ရေးလှုပ်ရှားမှုတွေဆောင်ရွက်နေတယ်လို့လည်းကြေညာထားပါတယ်တရုတ်မြန်မာနိုင်ငံဆက်ဆံရေးကိုတွေးခွဲလိုတာနဲ့တရုတ်နိုင်ငံကိုအကြောင်းမဲ့အပြစ်တင်တာပြောဆိုလှုပ်ဆောင်တာတွေကိုဆန့်ကျင်တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံးကစက်တင်ဘာလ14ရက်နေ့ညကထုတ်ပြန်လိုက်ပါတယ်အချို့မီဒီယာတွေနဲ့ပုဂ္ဂိုလ်တွေဟာတရုတ်နိုင်ငံဟာမြန်မာနိုင်ငံပြည်တွင်းရေးကိုဆွတ်ဖက်နေတယ်လို့အကြောင်းမဲ့ပြစ်တင်တာတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံကပြောခွင့်ရပုဂ္ဂိုလ်ရဲ့သဘောထားဆိုပြီးထုတ်ပြန်လိုက်တာဖြစ်ပါတယ်တရုတ်နိုင်ငံဟာပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်တာမလုပ်တဲ့မူဝါဒကိုကင်ဆယ်ထားပြီးမြန်မာပြည်သူတွေဥဆောင်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုလည်းလိုက်နာတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမှာမတည်မငြိမ်ဖြစ်နေတာစစ်ပွဲဖြစ်နေတာတွေကိုဆန့်ကျင်တယ်လို့ပဲပြည်ပကအင်အားစုတွေကမြန်မာနိုင်ငံရဲ့ပြည်တွင်းရေးမှာဝင်ရောက်ဆွတ်ဖက်တာတွေကိုလည်းဆန့်ကျင်တယ်လို့လဲဆိုပါတယ်တရုတ်နိုင်ငံရဲ့မြန်မာနိုင်ငံပေါ်ထားရှိတဲ့ချစ်ကြည်ရေးမူဝါဒဟာပြည်သူတစ်ရက်လုံးကိုမျက်နှာမူတဲ့အကြောင်းသက်ဆိုင်ရာဗတ်အသီးသီးကအမြန်ဆုံးအပြစ်ခတ်ရစဲဖို့နဲ့ငြိမ်းချမ်းတဲ့နီလနဲ့သဘောထားကွဲလွဲမှုတွေကိုဖြေရှင်းဖို့လည်းတိုက်တွန်းထားပါတယ်ပြီးခဲ့တဲ့3လတာကာလအတွင်းရခိုင်ပြည်နယ်မြောက်ပိုင်းမှာစစ်ရေးတက်ခိုက်မှုတွေပိုပြီးပြင်းထန်လာတဲ့အမျှမြန်မာနိုင်ငံဘက်ကရင်ဂျာ2000လောက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထပ်မံထွက်ပြေးလာကြပြီးသူတို့တွေဟာကုလသမဂ္ဂကဖွင့်ပေးထားတဲ့ဒုက္ခသည်စခန်းတွေမှာမနေကြဘဲမြန်မာနယ်စပ်အနီးမှာရှိတဲ့တက်ကနက်ခရိုင်မှာအိမ်ငှားပြီးနေထိုင်ကြတယ်လို့ RFA ရဲ့ညီနောင်သတင်းဌာနဗီနာနျူးစ်ကသတင်းဖော်ပြပါတယ်တက်ကနက်အုပ်ချုပ်ရေးအရာရှိအကက်နောင်ချောင်ဒရီကဘင်္ဂလားဒေ့ရှ်နယ်ခြားစောင့်တပ်ကမ်းခြေစောင့်တပ်တွေကရင်ဂျာတွေထပ်မလာနိုင်အောင်တားဆီးနေကြပြီမဲ့လေညတကောင်ချိန်လောက်မှာနယ်စပ်ကိုဖျက်ပြီးဝင်လာကြတယ်လို့ဗီနာနျူးစ်ကိုပြောပါတယ်။စခိုင်းပြည်နယ်မြောက်ပိုင်းကထွက်ပြေးလာတဲ့ဒုက္ခသည်အသစ် 16,000 လောက်ထိရှိနိုင်တယ်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေဘက်ကခန့်မှန်းပြီးရိုဟင်ဂျာအရက်ဖတ်ခေါင်းဆောင်မိုဟာမက်ဂျူဘီယာကတော့ပြီးခဲ့တဲ့3လအတွင်းထွက်ပြေးလာတဲ့သူအနည်းဆုံး 2,000 လောက်ထိရှိမယ်လို့ခန့်မှန်းထားပါတယ်။ဒေသအာဏာပိုင်တွေရဲ့ပြောပြချက်အရမြန်မာနိုင်ငံဘက်ကနေရိုဟင်ဂျာတွေနေတိုင်းလိုလိုထပ်ပြီးရောက်လာနေတယ်လို့ဆိုပါတယ်။အခုပတ်အစောပိုင်းကတော့ရိုဟင်ဂျာတွေကိုတတိယနိုင်ငံမှာနေရာချထားရေးအတွက်အမြန်ဆုံးဆောင်ရွက်ကြဖို့ဘင်္ဂလားဒေ့ရှ်ဂျားပြတ်အစိုးရခေါင်းဆောင်မိုဟာမက်ယူနစ်ကနိုင်ငံတကာကိုတိုက်တွန်းထားပါတယ်။အသက်မပြည့်သေးတဲ့ရှမ်းပြည်နယ်ကခလေးအလုပ်သမားတွေကိုအာရမအလုပ်စေခိုင်းနေတဲ့ထိုင်းနိုင်ငံဘန်ကောက်မြို့ကဇုံတွဲတွေကိုစက်တင်ဘာလ14ရက်နေ့မှာထိုင်းအာဏာပိုင်တွေကဖမ်းဆီးလိုက်ပါတယ်။ထိုင်းအာဏာပိုင်ကစက်တင်ဘာလ14ရက်နေ့မနက်ကဗန်ကောက်မြို့မှာရှိတဲ့နေအိမ်တစ်လုံးကိုဝင်ရောက်စီးနှင်ပြီးအာရမအလုပ်စိတ်ခိုင်းခံရတဲ့ကလေးလူသား6ယောက်ကိုကယ်တင်နိုင်ခဲ့တယ်လို့ဗန်ကောက်ပို့သတင်းမှာဖော်ပြပါရယ်ဖမ်းဆီးခံရသူ2ဦးဟာရှမ်းပြည်နယ်ကနေခေါ်လာတဲ့အရွယ်မရောက်သေးတဲ့လူငယ်လေးတွေကိုသူတို့လုပ်ငန်းမှာညနေ6နာရီခွဲလောက်ကနေမနက်4နာရီအထိအာရမအလုပ်လုပ်ခိုင်းနေတယ်လို့လူ့အခွင့်အရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းHRDF ကဆွဆွဲထားပါတယ်။ထိုင်းအာဏာပိုင်နေကဲတင်ခဲ့သူတွေဟာအသက်12နှစ်ကနေ18နှစ်အရွယ်ကလေးလူသား6ဦးဖြစ်ပါတယ်။ဖမ်းဆီးခံခဲ့ရတဲ့ဇုံတွဲဟာမကြာခဏဆိုသလိုအဲ့ဒီကလေးတွေအလုံးမလုံနိုင်တဲ့အခါခြေထောက်တွေကိုကျိုးနဲ့တုပ်ပြီးကိုရီးလက်ရောက်ညှဉ်းပန်းနှိပ်စက်တာတွေလုပ်တယ်လို့ကလေးတွေကပြောထားပါတယ်။သူတို့နှစ်ဦးဟာအာရမလှုပ်အားပေးစီခိုင်းမှုတွေကလေးလူသားခိုင်းစေမှုတွေနဲ့လူကုန်ကူးမှုအပြင်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုစတဲ့ပြစ်မှုတွေနဲ့ဆွဆွဲခံထားရတာဖြစ်ပါတယ်လို့ဗန်ကောက်ပို့စတင်းမှာဖော်ပြထားပါတယ်ခင်ဗျာဒီနေ့မနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ပြခဲ့တာပါ RFA ရဲ့စီစဉ်တွေကို RFA Burmese Facebook Page YouTube Instagram Telegram နဲ့ RFA website စာမျက်နှာတွေမှာအချိန်နဲ့တပြင်းမြည်ကြည့်ရှုနိုင်ပါတယ်အားလုံးပဲတာရတဲ့နေ့တစ်နေ့ဖြစ်ကြပါစေကျွန်တော်ကရဲကောင်းမြန်မာပါ